မေတ္တာစိတ်၍အချစ်မြစေလူလောကကြီးထဲမှာလူသားအလုံးဟာနှစ်စဉ်နဲ့အမျှအချစ်နဲ့မေတ္တာဆိုတဲ့စကားလုံးနှလုံးကိုအမြဲတမ်းကြားဖို့မြင်ဖို့ခံစားဖို့ကြတယ်။ဒါပေမဲ့လူအများစုကဒီစကားလုံးနှလုံးဟာအတူတူပဲလို့ထင်မှတ်မှားတတ်ကြတယ်။တကယ်တော့အချစ်နဲ့မေတ္တာဟာသဘောတဘာဝချင်းလုံးဝမတူညီကြပါဘူး။ဒီကနေ့မေတ္တာစိတ်၍အချစ်မြစေဆိုတဲ့ခေါင်းစဉ်အဓိပ္ပာယ်လေးကိုသေချာစမ်းစစ်ကြည့်ရအောင်မေတ္တာစစ်တယ်ဆိုတာမိမိရဲ့စိတ်ထဲမှာတစ်ဖက်လူအပေါ်ထားရှိတဲ့သဘောထားအတ္တတွေကင်းရဲ့လားမျှော်လင့်ချက်တွေကင်းရဲ့လားတန်ဆင်းဖြူစင်ရဲ့လားဆိုတာကိုကိုယ်ပြန်လဲစမ်းစစ်တာကိုပြောတာပါအချစ်မြစေဆိုတာကတော့ပိုင်ဆိုင်လိုမှုတန်ရောစဉ်ကြီးစိုးမှုတွေကြောင့်ဖြစ်လာတဲ့အချစ်ကိုဘဝမှာပူလောင်မှုမဖြစ်အောင်အစွန်းမရောက်ပဲမျှတအောင်မပူလောင်မဲ့အေးချမ်းအောင်မေတ္တာဓာတ်နဲ့ထိန်းညှိပေးတာကိုဆိုလိုတာဖြစ်တယ်ဒီနေ့ကမ္ဘာပေါ်မှာဖြစ်ပျက်နေတဲ့တောကတွေပူလောင်မှုတွေလမ်းခွဲပျက်စီးမှုတွေနဲ့မိသားစုအစင်မပြေမှုတွေကိုကြည့်ရင်အချစ်မရှိလို့ဖြစ်ရတာမဟုတ်ပါဘူးအချစ်တွေအများများပြီးအစွန်းရောက်သွားလို့မေတ္တာဓာတ်နဲ့မထိန်းညှိနိုင်လို့ဖြစ်ရတာဒါကြောင့်ဘဝမှာအေးချမ်းဖို့ဆိုရင်အချစ်ကိုမေတ္တာနဲ့အမြဲတမ်းစစ်ဆေးပြီးမျှတအောင်နေထိုင်တတ်ဖို့လိုအပ်တယ်ပထမဆုံးအနေနဲ့အချစ်ရဲ့သဘောတဘာဝကိုအသေးစိတ်ခွဲခြားစိတ်ပြကြည့်ရအောင်အချစ်ဆိုတာအများအားဖြင့်ငါဆိုတဲ့အတ္တနဲ့ပိုင်ဆိုင်လိုမှုတွေကနေမြဖြားခံတတ်တယ်တစုံတယောက်ကိုချစ်ပြီးဆိုရင်သူဟာငါလူဖြစ်ရမယ်ငါကိုပဲဂရုစိုက်ရမယ်ငါဆန္ဒအတိုင်းဖြစ်ရမယ်ဆိုတဲ့သတ်မှတ်ချက်တွေစည်းကမ်းတွေကိုအလိုလိုပေါ်လာတတ်တယ်အချစ်ရဲ့နောက်မှာမျှော်လင့်ချက်တွေအမြဲတမ်းလိုက်ပါလာတတ်တယ်ငါသူ့အပေါ်ဒီလောက်ကောင်းတာသူလည်းငါအပေါ်ပြန်ကောင်းရမယ်ဆိုတဲ့တောင်းဆိုမှုတွေရှိလာတယ်ဒီလိုမျှော်လင့်ချက်တွေတောင်းဆိုမှုတွေဆွံ့ရောက်တဲ့အခါဘာတွေဖြစ်လာတယ်လဲဆိုတော့ဝန်တုံမှုနဲ့တန်တရားချစ်သူတို့မဟုတ်အိမ်တောင်ဘက်ရဲ့လှုပ်ရှားမှုတိုင်းကိုလိုက်လံချုပ်ချယ်ရှင်လာတယ်စိတ်တမ်းမကြမှုတွေတပည့်လူကမိမိစိတ်တိုင်းကြဖြစ်မလာတဲ့အခါစိတ်ဆိုးမှန်ဆိုးဖြစ်တာစိတ်ပြတ်တာတွေကြုံရတယ်နာကျင်မှုမျောလင့်တယ်လို့ပြန်မရတဲ့အခါငါ့ကိုမချစ်တော့ဘူးဆိုပြီးသောကမိတွေလောင်ကျန်းရတယ်ဒါကြောင့်အချစ်တသက်ဟာပူလောင်တတ်တဲ့သဘောရှိတယ်ဒါကိုမေတ္တာနဲ့မစစ်ဆေးဘူးဆိုရင်အချစ်ဟာချုပ်ချယ်မှုအကျဉ်းတော်တစ်ခုဖြစ်သွားတတ်တယ်ကိုယ်တိုင်ပြန်လဲစမ်းစစ်ကြည့်ဖို့မေခွန်းတစ်ခုရှိတယ်ငါသူ့ကိုချစ်တယ်ဆိုတာသူ့ကိုတကယ်ပြောစင်စေခြင်းလို့လားဒါမှမဟုတ်ငါရဲ့ပိုင်ဆိုင်လိုမှုစိတ်ကျဉ်တတ်ဖို့အတွက်လားတကယ်လို့တစ်ဖက်လူရဲ့ပြောစင်မှုထက်မိမိရဲ့စိတ်ကျဉ်တတ်မှုကိုပဲစိတ်တန်းတင်နေရင်ဒါဟာချစ်စစ်မဟုတ်ပဲအတ္တတတ္တဖြစ်တယ်အချစ်ကိုမျှတသွားအောင်အေးချမ်းသွားအောင်လုပ်ပေးတဲ့မေတ္တာဆိုတာဘာလဲမေတ္တာရဲ့သဘောတဘာဝကတော့အေးမြတယ်မေတ္တာမှာပိုင်ဆိုင်လိုမှုတွေမရှိဘူးတစ်ဖက်လူဘေးကင်းပါစေစိတ်ချမ်းသာပါစေကောင်းစားပါစေဆိုတဲ့ဖြည့်စင်တန်ဆင်းတဲ့ဆန္ဒပဲရှိတယ်မေတ္တာဟာတုတ်ပြန်မှုကိုမမျှော်လင့်ဘူးရေရင်းထဲကရေလိုပဲလက်ခက်တဲ့သူကိုလည်းအေးမြစေတယ်မခက်ပဲဖြတ်သွားတဲ့သူကိုလည်းအေးမြစေတယ်ဘဝမှာအချစ်ကိုမေတ္တာနဲ့ထိန်းညှိပြီးအချစ်မြစေဖို့အတွက်လက်တွေ့ကျင့်သုံးရမယ့်နည်းလမ်း၃ခုရှိတယ်ပထမနည်းလမ်းကတော့နားလည်ခွင့်လွှတ်ခြင်းပဲဖြစ်တယ်အချစ်သက်သက်ပဲရှိတဲ့သူဟာအမှားကိုလက်မခံနိုင်ပဲအပြစ်တင်တတ်တယ်ဒါပေမဲ့မေတ္တာပါလာတဲ့အခါမှာတော့သူလည်းအမှားမကင်းတဲ့လူသားတစ်ယောက်ပဲဆိုပြီးအားနည်းချက်ကိုနားလည်ပေးလာနိုင်တယ်လွယ်လွယ်ကူကူခွင့်လွှတ်ပေးလာနိုင်တယ်ဒုတိယနည်းလမ်းကတော့လွတ်လပ်ခွင့်ပေးခြင်းသာဖြစ်တယ်စစ်မှန်တဲ့မေတ္တာဟာချစ်ရသူကိုအသက်မြုံထဲမှာပိတ်လောင်မထားပါဘူးသူမှလည်းသူ့အိမ်မက်သူ့ရွေးချယ်မှုသူ့ကိုယ်ပိုင်လွတ်လပ်ခွင့်ဆိုသူ့ကိုယ်ပိုင်လွတ်လပ်ခွင့်ရှိတယ်ဆိုတာကိုလေးစားအသိမှတ်ပြုပေးတာဟာအချစ်ကိုမေတ္တာနဲ့မျှအောင်
လောက်ဆောင်ပေးခြင်းဖြစ်တယ်တတိယနိလန်းကတော့မျောလင့်ကျနေပါခြင်းပဲဖြစ်တယ်ကိုကပေးစားလိုက်လို့သူပြောသွားရင်ပဲကိုကကျင်တတ်ပြီဆိုတဲ့အရှင်းဖြစ်တယ်တစ်ဘက်ကပြန်ပြီးမှပြောရမယ်ဆိုတဲ့စိတ်ကိုစောချလိုက်တဲ့အခါစိတ်ရဲ့ဒုက္ခကအလိုလိုရောနှဲ့သွားလိမ့်မယ်ဒီလိုမေတ္တာနဲ့ထိန်းကြီးလိုက်တဲ့အခါအခြေရည်တင်မကပဲမိဘနဲ့သားသမီးကြားမောင်နဲ့နှမကြားတငယ်ချင်းမိတ်ဆွေများကြားမှာပါရေးစေတည်တတ်ပြီးအေးချမ်းတဲ့ဆက်ဆံရေးကိုတည်ဆောက်နိုင်မှာဖြစ်တယ်အနည်းချုပ်အနေနဲ့ပြောရရင်တော့အချစ်ဆိုတာမိတောက်နဲ့တူပြီးမေတ္တာဆိုတာရေစင်နဲ့တူပါတယ်မိတောက်ဆိုတာအပူပေးနိုင်သလိုလောင်ကျွမ်းပြာကျစေနိုင်တဲ့အန္တရာယ်ရှိတယ်ဒါကြောင့်အချစ်ဆိုတဲ့မိတောက်ကိုမေတ္တာဆိုတဲ့ရေစင်နဲ့မကြာခဏအေးဖြန်းဖို့လိုအပ်တယ်ဘဝမှာဘသူကိုပဲချစ်ချစ်ဘယ်ရာကိုပဲမြန်လို့အမြဲတမ်းကိုပြန်လဲဆန်းစစ်ပါငါအချစ်တွေလွန်ခဲ့ပြီးပူလောင်နေပြီလားတပတ်လူကိုငါချုပ်ချယ်မိနေပြီလားဆိုမေတ္တာပေးပြီးအတ္တတွေကိုလျှော့နားလည်မှုတွေကိုတိုးပြီးအချစ်မြတ်အောင်ထိန်းကြည့်ပါအချစ်ကိုမေတ္တာနဲ့စစ်ဆေးပြီးမျှတအေးချမ်းတဲ့လူမှုဘဝတွေကိုကိုယ်စီတည်ဆောက်နိုင်ကြပါစေချစ်သူခင်သူအချင်းချင်းကြားမှာပူလောင်မှုတွေကင်းဝေးပြီးအေးချမ်းသာယာတဲ့ဘဝပန်းနိုင်ကိုအတူတူဆောင်လိုက်နိုင်ကြပါစေလို့စွမွန်ကောင်းတောင်းရင်မေတ္တာစစ်၍အချင်းများနိုင်ကြပါစေလို့ညီကုန်းချုပ်အဆုံးသတ်လိုက်ပါတယ်